ဒီမှာမပြူတော့ဘူးเนาะ
ngam tau no gi mu sai do bu du ba bi pyo nga lou chin na lou me nga lou yin ya de so le sait ka win twa da ho no a lo win twa lo shin psychic inflation phit twa da ba a lo ya du than nan ra ji lo psychic inflation phit de lo pi si ousa chan da la yin le ba psychic inflation yin phit da ba no pa san ni sha lo mya mya ya la le le nga sha dat de nga sha nai ne pa san shin ba ma su phit de be ki sa phi nga pi lai yin ya ba de no a thau lai pi lai yin phit ma ba a lo tin la de no လူနဲ့ဆက်ဆံတဲ့နေရာမှာလည်းဒီလိုပဲဟိုမာမာနာကိုနှင်းချပြီးတော့လေးလေးစားစားမဟုတ်တော့ဘဲနဲ့ငွေကုန်ပစ္စည်းကုန်နဲ့အဲ့လိုအထက်စီးကနေပြောတတ်ဆိုတတ်တယ်အဲ့လိုဖြစ်လာတာပဲနော်အဲ့လိုဖြစ်လာရင်ဟိုဂုံကိုအထင်မကြီးပါနဲ့ငကိုတွေကပုဂ္ဂိုလ်ကိုပဲဟိုခင်မင်မှုလေးစားမှုနဲ့ဆက်ဆံလာတဲ့လူဟာသူ့ပုံမှာသူ့တငယ်ချင်းသူ့မိတ်ဆွေကအဲ့လိုဂုံမာနာနဲ့ဆက်ဆံလာပြီ
ปิสิมานะเนี่ยเสร็จสรรค์ลายหิ้งไม่สวยกาวเนี่ยดิพี่ดิพี่เวรเนี่ยเอาตัวจ๋าล่ะเว้ยเออกูหน้ามาไม่สวยกาวไม่สิวะเนี่ยบดุริยောက်ล่ะมั้ยสุดแล้วกูเหมี่ยวเป็นเนี่ยดูดิเว้ยกูหน้ายောက်ล่ะมั้ยแล้วตัวเหมี่ยวกาวเนี่ยมันเด้สุดแล้วเออเหมี่ยวเป็นเนี่ยดูดิเว้ยกูสิวะฉิ่งกัดล่ะตรงมาเออเหมี่ยวเป็นเนี่ยดูเหมี่ยลายเลยเว้ยลุเสยสุดแล้วตรอโหไม่ไข่เนี่ยตัวสิเนาะ กูหลูเมียๆก็ตอเลยก้าวเนี่ยมันเลยหลูเหมี่ยวตาเมียหลายเอออะไรอยู่อกงลงก็ยုံတော့ล่ะเว้ยรู้สึกว่ากูจองก้าวน่ะเปียวตึกยုံจินน่ะเนาะဟုတ်တာလေးเนเน่ကိုပုံကြီးချက်ပြောလိုက်အကုန်ယုံတာပဲจ่ายရင်ဘယ်လောက်ထင်အောင်ယုံလဲဆိုတော့မဟုတ်တာပြောလဲယုံတော့တာပဲเนาะစိတ်ကြီးဝင်သွားတယ်ဆိုတာမျိုးဖြစ်တတ်တယ်အဲ့လိုအဲ့ဒါလို့ Reverend Jim Jones nabadada bidu jahulam di British Guyana ma no tua luri amya yi wo America ni kho twa bro British Guyana ma mi gwa ji yi we bro tu colony de khu lo ba tu ti thong ne no tu amait ana go long wa bidu ma mlon san ye ra law tu ana ji la de no no song ba phit twa de le asait ta lai de no a lo luri ya blaw thiong tu ye paw mu khan le so lo အစိတ်တွေကိုဒီလိုစီပိုင်းကြီးလိုအောင်မျိုးနဲ့ဖြော်ပြီးတော့ထားတာကိုခွန့်နဲ့ကိုဟာကိုခတ်ပြီးတော့ကိုကိုယ်တိုင်လည်းတောက်တယ်ကိုကလေးလည်းတိုက်တယ်နောက်ဆုံးလူကိုရကျော်အစိတ်တွေတောက်ပြီးတော့အတုံးယုံလေးပြီးတော့တည်သွားတယ်အဲ့တော့ဂျင်ဂျုန်းစ်ကဘာဖြစ်သွားလဲဆိုတော့ ဒေးဗစ်ကော်ရက်လို့ခေါ်တယ်လူเนาะသူကလည်းဒီလိုပဲလူတွေတော်တော်များများဟိုသူစီးရုံးပြီးတော့နောက်ဆုံးကျတော့သူဩဇာအာဏာသူ့အမိန့်ကိုတွေ့မသိမ့်လိုက်နာတော့တာပဲအဲ့ဒါမှလည်းပဲလူတော်တော်များများတည်တယ်လို့ကြားရတယ်ဘယ်လောက်လဲတော့မှတ်မိတော့လူတရားနည်းပါးလောက်လားเนาะမီးလောင်ပြီးတော့တည်သွားကြတယ်တဲ့เนาะပြီးတော့မကြသေးရင်ကဂျပန်မှာဖြစ်သေးတယ်เนาะဘာလဲတော့သူနာမည်အာဆာဟာရာเนาะအင်းရှိုကိုအာဆာဟာရာဆို
ตัวเบี้ยวเลยสักครั้งกูก็ไม่สนใจมวยบ้างไม่ต้องตั้งเป็นเนี่ยมีสิ่งไม่รู้ยุ่งไรบีสุ่ยกูตีเนี่ยเอาลงตู้เลยเทปองอะไรลุกเยอะตัวเบี้ยวเลยลูกฮะกูยังนึกว่ามันสนใจเด็กเออเราพาร์ทายกองส่งตัวอู้ก็ลูกตาใครหนาวลูกเต้นเลยลูกมาเนี่ยลูกทิ้งรถเบี้ยวเลยลูกเดี๋ยวเราเล่าเจ้าเสียกันเลยเนาะเดี๋ยวลูกบ้าไปตัวเบี้ยวก็ไปเสียดงว่าจีมาซง
psychic invasion ဖြစ်ခဲ့တဲ့ပုဂ္ဂိုလ်တယောက်ရှိတယ်ဘယ်သူပါလဲဟစ်တလာနော်သူခိုင်းတဲ့မြတ်အကုန်လုတာပဲသူကသေဆုံးတော့သေလိုက်မှာနော်အဲ့လောက်ထိအောင်ဖြစ်လာတယ်အဲ့တော့ဟစ်တလာဘာဖြစ်သွားလဲဆိုတော့ဟစ်တလာ psychic invasion ဖြစ်သွားတာပဲစိတ်ကြီးဝင်ပြီးသူ့စိတ်ကဖုံးကျွမ်းသွားတာဘသူစကားကမှသူနားမထောင်တော့ဘူးသူ့ကိုဘသူမှဝေဖန်လို့မရတော့ဘူးသူမှားနေလည်းပဲမှားတယ်လို့မပြောရတော့ဘူးပြောခွင့်လည်းမရှိဘူးပြောရင်လည်းသူလက်မခံဘူးပြောတဲ့လူကိုသူတည်တံပေးနိုင်တယ်ဘာလို့ဆိုတော့သူ့အနောက်မှာသူပြောသမျှကိုလုံးဝမစင်စားဘဲနဲ့လုံမဲ့သူတွေအများကြီးရှိနေတယ်နော်နောက်ဆုံးကျတော့ဘာဖြစ်လဲသူပဲပျက်စီးသွားတာပဲနော်တခြားလူတွေလည်းအများကြီးပျက်စီးပါတယ်နော်အခုပြောခဲ့တဲ့လူတွေစဉ်းစားကြည့်နော် Jim Jones နော် David Koresh Shoko Asahara Hitler သူတို့က psychic invasion ဖြစ်လာတဲ့ကြောင့်နောက်ဆုံးဘဝဇတ်သိမ်းမကောင်းပါဘူးနော်အဲ့တော့ကိုယ့်ကိုဖျက်ဆီးတာမှတော့ကိုယ့်ရဲ့မာနပဲ psychic invasion ဆိုတာတကယ်ပြောရင်တော့မာနတစ်မျိုးပါပဲနော်စိတ်ကြီးဝင်သွားတာဘဝင်းမြင့်သွားတာအောက်ခြေလွတ်သွားတာအဲ့တော့ကိုယ်လည်းပဲဒုက္ခရောက်တယ်ပျက်စီးတယ်သူတို့ကလည်းဒုက္ခရောက်တယ်ပျက်စီးသွားတယ်အဲ့တော့ဒီဘောတွေကိုတခြားစဉ်းစားဖို့ရဒါရင်လားဆိုတော့မဟုတ်သေးဘူးနော်ပညာရေးဘိုင်းမှာလည်းပဲဒီလိုပဲကိုယ့်ဘာကိုပြန်ကဲခတ်ကြည့်လူတယောက်ဟာသူအရင်တုန်းကမသိသေးတာလေးတစ်ခုခုကိုသိလာပြီဆိုရင်သူ့ကိုယ်သူငါသိပြီဆိုတဲ့စိတ်ကဝင်လာတယ်ငါသိပြီဆိုတဲ့စိတ်ဝင်မိပြီဆိုရင်ဘယ်လိုဝင်လာလဲဆိုတော့သူတို့မသိဘူးဆိုတဲ့စိတ်ကလည်းဝင်လာပြန်တယ်နော်အဲ့တော့ငါသူတို့ကိုပြောလို့ရှိရင်သူတို့နားထောင်ရမယ်သူတို့ငါလောက်မသိဘူးဆိုတော့သူများကိုဆရာလုပ်ချင်တဲ့စိတ်အများကြီးဖြစ်လာတယ်နော်ဒါတူကိုကိုဖြစ်တတ်တဲ့သဘောနော်အဲ့ဒီထက်မှငါတော့မပါဘူးလို့သွားမတွေးလိုက်နဲ့ငါတော့မပါဘူးလို့တွေးမိရင်ပါတော့မှာပဲတေချာသွားပြီအဲ့ဒါနော်အဲ့တော့ psychic invasion ဖြစ်ဖို့ရမှာအဲ့ဒီအကြောင်းရင်းခံတစ်ခုကအဲ့ဒါပဲငါမပါဘူးလို့ထင်နေတာပဲအဲ့တော့ငါလည်းပဲဖြစ်နိုင်တယ်ဆိုတာကိုသဘောပေါက်ထားလို့ရှိရင်ကိုယ့်စိတ်ကိုကိုယ်အမြဲတမ်းပြန်စမ်းစစ်လို့ရတယ်နော်ကိုယ့်ကိုအထင်ကြီးတဲ့လူလေးစားတဲ့လူတွေမြောက်ပင့်တဲ့လူတွေများလာလေလေအဲ့ဒါဖြစ်ကိုရလာလာတော်တော်များနေပြီတတိမထိုင်ဧကမောချာဖြစ်တော်မယ်နော်အဲ့တော့ပညာရေးဘိုင်းမှာလောကီပညာဆိုတော့အတွေ့အကြုံ philosophy ဖြစ်ဖြစ်စိတ်ပညာပဲမင်းဖြစ်ဖြစ်တခြားသိပ္ပံပညာပဲဖြစ်ဖြစ်ကိုကသူများထက်နည်းနည်းလေးပိုသိလာရင် psychic inflation ဖြစ်လာတယ်နော်ငါသိတယ်သူတို့မသိဘူးအဲ့တော့ငါပြောရင်သူတို့နားထောင်မှာငါ့ကိုဘယ်သူမှပြန်မလို့ဆရာမလုပ်နဲ့ဒီလိုအရေးဖြစ်လာတယ်နော်တချို့တက္ကသိုလ်မှာဌာနမှုကြီးတွေတချို့ဘုံဘုံနဲ့သိပါတယ်နော်လူသားတို့အုပ်အနေနဲ့တော့သူတို့ကိုလေးစားတယ်ဒါပေမဲ့သူတို့ကိုဘုံကဲခတ်ကြည့်တဲ့အခါမှာတော်တော်များများမှ psychic innovation ဖြစ်နေတာတွေ့တယ်ကိုယ့်လက်အောက်ကတပည့်တွေပြန်ပြောတာကိုလုံးဝလက်မခံတော့ဘူးအဲ့ဒါသူ့အတွက်အင်မတန်ဆုံးရှုံးနေတာပါတယ်သူတင်မကဘူးသူ့လက်အောက်ကတပည့်တွေလည်းပဲဆုံးရှုံးနေတာဘာဖြစ်လို့လဲဆိုတော့သူ့လက်အောက်ကတပည့်တွေကိုလွတ်လပ်စဉ်းစားခွင့်ဝေဖန်ခွင့်ပြုပြင်ခွင့်ပြောခွင့်လုံးဝမပေးတော့ဘူးနော်အထက်ကသူ့ဆရာကပြောသမျှကိုလုံးဝမစဉ်းစားဘဲနဲ့လိုက်နာတာတခုကိုပဲသူမျောလိုက်နေသူလိုချင်တယ်ဒါကိုမရမကလိုချင်တယ်နော်အဲ့တော့တိုင်ပင်ပြီးတော့ဆွေးနွေးပြီးတော့မလုပ်ချင်တော့ဘူးခိုင်းတာလုပ်ဆိုတဲ့သဘောထားမျိုးဖြစ်လာတယ်အဲ့လိုဖြစ်လာရင်အကုန်လုံးပျက်စီးမှာပဲသူတပည့်တွေလည်းဒုက္ခရောက်မယ်သူလည်းပဲအများကြီးဆုံးရှုံးမယ်ထိခိုက်မယ်နေနာမယ်ရုပ်ပိုင်းအဖြစ်မဆုံးရှုံးမထိခိုက်ဘူးဆိုရင်တောင်မှစိတ်ဓာတ်ပိုင်းအသိဉာဏ်ပိုင်းမှာအများကြီးဆုံးရှုံးထိခိုက်နေနာသွားပြီလူများစုဆိုတာရုပ်ပိုင်းပစ္စည်းဥစ္စာပိုင်းနဲ့ထိခိုက်သွားတာကိုပဲထိခိုက်မှုလို့များသောအဖြစ်တော့ဟိုအတိမတ်လွယ်လွယ်နဲ့ပြုတ်တယ်နော်စိတ်ပိုင်းအတိညာပိုင်းမှာထိခိုက်သွားတာကိုတော့မြင်လဲမမြင်ရတဲ့အတွက်ကြောင့်တိတ်လည်းအေးမကြီးဘူးလို့ထင်ခြင်းလဲထင်တယ်နော်ဒါပေမဲ့တရားထုတ်တဲ့သူကိုယ့်စိတ်ကိုကိုကြည့်တတ်တဲ့သူဆိုရင်ကိုယ့်စိတ်ထဲမှာ psychic inflation ဖြစ်လာရင်ကိုယ့်အတွက်ဘယ်လောက်ထိခိုက်တယ်လဲဆိုတာကိုကိုယ့်ကိုကြည့်မြင်ရတယ်နော်အဲ့ဒီ psychic inflation ဖြစ်လာပြီဆိုရင်ဘာဖြစ်တော့လဲဆိုတော့မာနဝင်သွားပြီနော်မာနဝင်သွားရင်တရားမရနိုင်တော့ဘူးအဲ့တော့အခုနောက်လို့နော်လော်ကီပညာရေးဘိုင်းမှာလည်းပဲသူများထက်ပိုပြီးတော့ပညာတတ်တဲ့လူဟာပညာမာနဝင်ပြီးတော့ psychic inflation စိတ်ရဲ့ဖုံးပွားမှုဘဝင်မြင့်တဲ့သဘောဖြစ်သွားတတ်တယ်လို့တရားထုတ်တဲ့လူတွေမှာလည်းပဲတရားထုတ်ခါစမှာအထူးသဖြင့်ပေါ့နော်နည်းနည်းလေးသူများထက်ပိုသိလာရင်ဆရာကြီးလှုပ်ချင်လာတယ်နော်ဆရာမကြီးလှုပ်ချင်လာတယ်အဲ့ဒါအမှန်တန်ကြောက်စရာကောင်းတာပဲနော်ဘုန်းကြီးတွေလည်းပါတာပဲနော်ဒီထက်မှသူများထက်နည်းနည်းလေးပူတည်တာလည်းပြန်နဲ့ငါတည်တယ်ဆိုတဲ့စိတ်ကဝင်လာပြီငါပြောသမျှကောင်းတယ်မှန်တယ်ဒီလိုထင်လာပြီနော်ပြီးတော့ကိုယ်လည်းမတည်တဲ့သူကတော့ကိုပြောတာတွေကိုသိဟိုသူတို့မှမတည်ပဲကိုနော်အခုမှကြားရတာဆိုတော့ဟုတ်လိုက်တာကောင်းလိုက်တာဆိုတော့ခေါင်းတင်းငင်းငင်းနဲ့နေမှာပဲနော်
ไอ้หลูลูเมี้ยๆชิมุนน่ะคันนายะพี่สิเอ็มดันจောက်เสียกันล่ะพี่ตริมทาเองเนาะกงๆทุกข์อยู่ตัวไหนเนี่ยเนาะแต่จังเตียธรรมะนี่มาดอกมาไซคิกอินฟลูเอนซ์โหลขอได้บ่เวียนตัวได้ตัวมานะตัวหาผิดดีเลยเนาะดีมานะหาบลาวที่อ๋อเปยผู้หาแค่ๆแต่เลยสิเนาะอนาคันผิดดอกมามานะโกมเป็นไหนดีลောบะโทสะเป็นเนาะลောบะสรแต่มาลอกิกามุอายุเนี่ยปัดเดลောบะโกเป็นไหนเนี่ย ဘဝတဏှာလို့ခေါ်တယ်လောဘတမျိုးကတော့ကြံသေးတယ်နော်မာနလည်းကြံသေးတာပဲတရားတွေကိုအများကြီးသိထားတဲ့ပုဂ္ဂိုလ်ဒုဆိုတဲ့မာနမျိုးဟာဖြစ်လာတယ်နော်ဒါကြောင့်စဉ်းစားကြည့်ပေါ်ရကတော့ငါတော့အဲ့လိုမဖြစ်နိုင်ဘူးလို့မထင်ဘူးပဲနော်ဘုသူမစဖြစ်နိုင်တဲ့အနာဂံတောင်ဖြစ်နိုင်သေးတယ်နော်အဲ့တော့ယဟန္တာဖြစ်မှသာမာနလုံးလုံးကင်းသွားတာလို့နော်ဒါကြောင့်တတိမြန်ထားဖို့ရအဲ့တော့ဒီစာရမှာပ
psychic inflation ဖြစ်ရင် lonely ဖြစ်တယ် mana ကြီးသွားရင် lua တခြားလူနဲ့ကင်းကွာသွားတယ် ယင်းနှီးမှုကို तू မလိုချင်တော့ဘူး ယင်းနှီးနေဆိုတာ မနောတန်းတွေကြီး तू သဘောထားတာပဲ နော် တန်းတွေကြီး तू သဘောထားနိုင်မှာလည်းပဲ ယင်းနှီးတယ်လို့ပြောနိုင်တယ် အဲ့လိုမဟုတ်ဘဲနဲ့ဟန်နဲ့မန်နဲ့နေပြီးတော့နော်လူများထင်ကြီးတာကိုခံနေမယ်ဆိုရင် တိရာရှိတယ်လို့မတိရာလည်းအများကြီးရှိတာပဲเนาะအဲ့တော့တိရာနဲ့ပတ်သက်ပြီးတော့မာနတွေဝင်လာပြီဆိုရင်ငါမတိတိရာတွေဘယ်လောက်ရှိသေးလဲဆိုတာကိုစဉ်းစားသင့်တယ်เนาะကိုတိရာနဲ့မတိတာဟာဟိုတိရာကတင့်ဆိုရင်မတိတာကတရားမကဘူးเนาะအစတရားမကမတိတာတွေရှိတယ်အစတရားဆိုတာမှတော့နည်းသေးတယ်ထုံတောင်းသိမ်းတန်းလောက်တော့ရှိနိုင်တယ်တိစရာတွေကတမများပါတယ်အဲ့တော့ဒီစာလေးပဲဆက်ပြီးတော့ဖတ်လိုက်ခြင်းသေးတယ်เนาะ တော့သူစာကသူ့နာမည်မဖော်ပါဘူးเนาะဒါပေမဲ့အမှန်နဲ့သူရေးထည့်တာပဲเนาะဝန်ထမ်းချင်းချင်းမသိမမြတ်ဖြစ်နေကြသူတဲ့ဒါတော့ဝန်ထမ်းချင်းချင်းတွေမကပါဘူးမိသားစုချင်းလည်းပဲမသိမမြတ်ဖြစ်တာတွေကအများကြီးရှိပါတယ်မသိမမြတ်ဖြစ်တယ်ဆိုတာလည်းလူတစ်ပါးဝါပဲအเจ้าမိမိအเจ้าဖြစ်တယ်เนาะဟိုအဝေးမတက်လို့မတက်တာလည်းရှိတာပဲမှမိပါလေးစုံသွားရင်အမွေကိစ္စနဲ့တားသမီးတွေဘယ်လောက်ပြဿနာဖြစ်က
ตัวเล็บเมตุเปียวจินน่ะเลยดิโตเล็บพี่ๆสงสงตัวเปียวตัวเลยเนาะแล้วก็กูเตรียมมาชื่อเนี่ยตะกาตะกมาเนี่ยชื่อเรียกแหละในบ่าวมะซัวตีจ้างกันเลยตะบี้ตะกาตะกมานี่ผิดดําหมดลูกตะชู่สกาดิโตชะหลูดิโตไม่เปียวผิดไปแม้
ตะกายโรတော့ပြောပြတာပဲများပါတယ်เนาะအဲ့တော့ခုနလမ်းမှာလာတော့ငါလည်းပြောခဲ့တယ်လို့ပဲဘုံဘုံကကိုယ်ကိုမသိပဲနဲ့တရားကိုပဲသိတာကိုပို့တဘောကြပါတယ်เนาะဟိုဒီကရကမတွေမှာအမျိုးမျိုးစေတနာတရားတွေရှိကြပါတယ်เนาะရှိပေမဲ့လည်းပဲလူသိများလုံးတာအမြန်ဒုက္ခများပါတယ်เนาะလူကိုမသိပဲနဲ့တရားကိုသိတာပိုကောင်းပါတယ်เนาะလူဘဝမှာ တမ်းဖို့အရှိဆုံးအရာတစ်ခုပေါ့လေအဲ့ဒါဘာတော့ဆိုတော့ပြောနိုင်မလားပဲအချိန်ပဲเนาะအချိန်အင်တန်တမ်းမှုရှိတယ်เนาะအဲ့တော့အချိန်ဟာဘဝပဲအချိန်ဟာအသက်ပဲအရင်တုန်းကလည်းပဲဒီကြောင့်တော်တော်ကြည်ကြည်ဝင်ပြောခဲ့ဘူးပါတယ်เนาะအဲ့တော့ဘုံဘုံမှာလည်းပဲအချိန်ကိုအများကြီးတွက်နေရတယ်အမြဲတမ်းပဲเนาะဘာလုပ်မယ်ဘာလုပ်မယ်ပဲချိန်ဘာလုပ်မယ်ဆိုတာတွေကဘယ်နေ့ဘယ်ရက်မှာဘာလုပ
ပါလုံးဆိုတော့မထင်မှတ်တဲ့ကိစ္စတွေကအများကြီးပေါ်ပေါ်လာနေတယ်နော်အဲ့တော့တခါကြီးတော့ဒီမကြီးတို့မှာလော်ကီလူမှုရေးကိစ္စတွေအမှန်တရားတွေပုံပုံထက်တောင်မှဘိုးပြီးတော့ဟိုအချင်းကုန်စရာအကြောင်းအမျိုးမျိုးတွေကအရေးပေါ်လို့ခေါ်တဲ့ကိစ္စတွေကပေါ်လာဥမှာပဲနော်အဲ့တော့ဘိုးမှလည်းဒီလိုပါပဲကိုယ့်အတွက်အချင်းဆိုတော့တခါလေးတတ်မှတ်ပြီးတော့ယူထားပါတယ်ဒါပေမဲ့အဲ့ဒီကိုယ့်အတွက်ဆိုတ
เนี่ยลงเนาะสร้างตัวเลยสร้างเนาะเผ็ดเลยเผ็ดတော့ကိုယ်ဘုံမကြံတော့ဘူးလေဟုတ်အဲ့လိုဖြစ်တတ်ပါလေเนาะဒါကြောင့်ဘုံကအချိန်မကုန်အောင်တော်တော်တတိထားပါလေเนาะဘုံကတူတယ်တပါးလေเนาะကိစ္စတွေကအများကြီးများပါလေเนาะဒါကြောင့်တချို့တကာတွေမှတွေသူတို့လူကျင်တလောက်အချိန်ကိုမပေးနိုင်တဲ့ခါမှာသူတို့စိတ်မကောင်းဖြစ်ကြတာကိုတတိထားမိတယ် เออไอ้หลุดการุมาริอยู่เปียเปียจินมาเลยหน้าเลยซิจินมาเลยเนาะตะชู่ก็จ้องกูแล้วลาจินเลยเนาะกูตอได้ก็ตอยาจ้องกูลาจินเลยยอกพูจินเลยไอ้ตรุลาจินน่ะก็กูตัวเสดนาเป็นขึ้นมาป่ะเนาะแต่ใบแม้ไอ้หลุดลาจินเนี่ยตัวก็ตะอูเด้ไม่เข้ากูอเมียยี้สิบาเลยอเมียยี้สรุปดินี่ตะอูหนูน้องนี่แหละตะอูหนูนี่ใดตะอูหนูไอ้หลุลามาสรุปตะอูหนูไม่กะเอาตะเกเราะเนาะ เอลูลานี่มั้ยสิงพุ่งๆด้วยเฉิงชื่อมาหมดหรอกเนาะแต่จังปู่มวยเลยยินนี่ตีเสียจริงเลยเออถ้าใบแม้ปู่มวยอ่ะกูว่ากูตะหยอดแท้ด้วยโหอกงลงอยู่ไม่ท้าหูเนาะปี้နိုင်ได้เฉิงมาปี้နိုင်ตะหลอกกูတော့ปี้บาเลยเนาะอะหมายนี้สรุปไม่เอาไปเอาไปกูเลยเป็นเนี่ยตั้วอู้มั้ยสุดาไม่ตั้วได้กูไม่ตั้วได้กูสรุปก็ยัดดิชุ่ยลาน่ะเน็ดดิชุ่ยลาดา 7 ရက်ရှိသွားပြီเนาะမသွားပြဘူးဒီတစ်ခေါက်တော့အစဉ်ပြေရင်သွားမယ်လို့ပဲဆုံးဖြတ်လိုက်တာအဲ့တော့ဒီလိုသွားဖို့ကိစ္စကိုသွားမယ်လို့ဆုံးဖြတ်ပြီးကြတဲ့ကအဲ့ဒီကိစ္စတွေကတော်တော်အလုပ်များတော့တာပဲအများကြီးပြောရတယ်စဉ်းစားရတယ်စီစဉ်ရတယ်ရေးရတယ်ဖတ်ရတယ်မှတ်ရတာတွေကသွားတာကဟိုမှနေမှာ6လနော်ဒီမှာပြင်ဆင်တာကတော့6လောက်ကြာနေပြန်တယ်အဲ့တော့အချင်းတော်တော်ကုန်သွားတယ်နော်ဒီကြားတွေကကို
ပါပြပြပေါ်တာဘာသာတရားကိုတကယ်နှစ်သက်လို့မြန်လို့သူတို့သိကျင်တဲ့လေ့လာကျင်တဲ့အားထုတ်ကျင်တဲ့တရားတွေဖြစ်တယ်သူတို့ဇာတ်စာတွေရောက်လာတော့လည်းဖတ်ကြည့်တော့သူတို့ရဲ့စေနန္ဒရာတရားကိုအမြဲတမ်းပဲဘုံမြတ်ဝန်တာဖြစ်မိတယ်နော်သူတို့မှာအဒီမြို့ရဲ့အရှိဘက်နာကစင်ကြီးဖုံးဆိုတော့ငိုရန်ကုန်နဲ့မင်္ဂလာလုံးလူနေရာမျိုးအဲ့လိုနေရာမှာခြံကျယ်ကျယ်ဝင်းကျယ်ကျယ်နဲ့အစာဦးလ
ไอ้นี่ง่ายาเราสิเด้ไอ้นี่ง่ายาเรามาตะชู่ก็เมียนมาหลูမျိုးတွေပါတယ်တချို့ကြတော့ ตรุอ่ะตรุตั้นเนี่ยเราจู้ซ้าไปတော့ตรุกูไดแลลีลาบุตุนยาแลเวลีลาเนี่ยอ้าถุเนี่ยอ๋อตรุอซีซินนี่ลุบไปดิเนาะเอ็มน่ะวงหยอดเสียก้าวมาดิกูคิดไอ้นอกနိုင်ငံมาพิเศษဥစ္စာปอมยาตะหลอกหลูတွေมาใส่ไม่อีจ้างหยาบ
กูยังก็มาแล้วเอลุขึ้นลาบิจีไลน์พี่ซีองค์สารีอ่ะรอทุซันดิเมียนั้นตุยเนี่ยแหละปอมะไล่ตาเนาะแต่แม้ลูกฤาษีฉันตาลาลูกฉันจิรอดูมาตึกใส่ไม่ฉันตาอูเอดโลพี่ซีอย่างใส่ฉันตาหมู่อี้ว่าไม่อยากรู้เตียะเนี่ยใส่ฉันตาหมู่อยากอ๋อติญญะเนี่ยใส่ฉันตาหมู่อยากอ๋อเสียณีได้ดูฤาษีบาเลยดูรู้กูแล้วเว้ยโหธรรมะไม่สวยอนีเนี่ยกะเลนะไม่ได้ตะอูอนีเนี่ย แต่ในเนี่ยกูญีไปจําบาเลยเดี๋ยวดิกูจั่วบ่ยากิสสาผิดล่ะล่ะเดี๋ยวเป็ดตัวกูอ่ะตัวออสเตรเลียกูตั้วดาวอะไรอะเต็มมาตัวตั้วณีเลยเอตูเนี่ยซะๆไม่ตั้วไปแล้วอะมันน่ะตูอิงกระเดะก็แล้วเว้ยตูรู้จั่วไหนมะล่ะตะคอกตะสงสารมาดีเลยอะกูรออ้ายตะเป็ดเลียยောက်ตั้วรออีตะเป็ดก็นี่ตะเส้นตูรู้เมยล่ะเลยจั่วไหนมะล่ะสุบแล้วนั้นจั่วมั้ยรู้สงผัดไปเลยอ่ะเว้ยเนาะไอ้สงผัดไปกระเดะก็เฉิงตลอดๆเมี้ยๆ
ตัวเองอริกิสะตั้วยิลายะอสีเซนนี่ลงอ่ะล่ะเปียวอ่ะสู่อ่ะตลอดลงไม่ได้เนาะเองทินท้าตาแต่ไม่กล้าลูกก็ปูไม่ได้ตัวจองดีนี่อํานาจชินน่ะยิจอๆลงมาดีกูยกไม่รู้อ่ะตั้วเสียอาชินน่ะเนี่ยซอๆไปจ่อละไล่มาเนาะเออเตียฮ้อไล่ตะไหนก็หลอกจ๋าเนาะเออเอหลอกจีไม่ฮ้อတော့เบเน่ ไอ้เราดิมาอีรู้เมจินาลิริชิเมราอูพี่ใหญ่ปู่ประกอบล่ะลูกบิรอเรียนเตียวันนี้จะฉิมมาฉุมนี้เนี่ยปัดตันเนี่ยโหตีได้ปรารถนาเนี่ยคู่อ่ะอยู่ไว้ใส่ฉุมนี้กูอีตัวได้อาจารย์ฉุมเนี่ยตัวได้ผิดหมดเลยนั่นไปฉุมนี้ตัวได้กายวินฉุมนี้ไปนี่ก็ได้สิ อะไรแบบมโนวิญญาณมาชกเลยโยมชกตัวนี้ค่ะมโนวิญญาณมาชกตัวแล้วไปบ่าวนี่บ่าวอยู่เลยค่ะมโนวิญญาณมาชกตัวแล้วไปบ่าวนี่บ่าวอยู่เลยค่ะมโนวิญญาณมาชกตัวแล้วไปบ่าวนี่บ่าวอยู่เลยค่ะมโนวิญญาณมาชกตัวแล้วไปบ่าวนี่บ่าวอยู่เลยค่ะมโนวิญญาณมาชกตัวแล้วไปบ่าวนี่บ่าวอยู่เลยค่ะมโนวิญญาณมาชกตัวแล้วไปบ่าวนี่บ่าวอยู่เลยค่ะมโนวิญญาณมาชกตัวแล้วไปบ่าวนี่บ่าวอยู่เลยค่ะมโนวิญญาณมาชกตัวแล
ye adi bego di cahpian senasih jine cok deh sura bahu biarale. Gayiru sejuta mana, umah yau cahu tuar ya so, dia juga biar tuar dah lah, biar mana tuar, no, tu si ni le, tu kan jubi jam si pon ni le, kamera zayu dia, si ni le, no, ahara jam si ni le, ahara zayu dia, si ni le, udu jam si ni le, udu zayu dia lebe, si ni lah be, no, dia ko simain ni, tin jarak kamera, ti le seka, demu lah dek kamera, tu demu lah ayam beku tuar lah. Sini ayu ni ha, tu ah match pun mah, terbawa jin tu mah. Kalau temari kau lalili, dari kau lalili, saya kata temu lili, adi ya saya lalili be. Adi saya lu jin tu ah, pihcin pobro saya dek ayu terbawa aku pobro, adib aku tu halisi deh no. Kalau yau ni saya ni tu pihcin betul ka saya tu. Saya kata pobro pihcin mian deh no, yau kata pihcin ni deh, tu jauh. Yogo simain ni, di dia seka, bobi lo anu sek tu ada cima, wah pihcin ni le yogo tu macam ni no, jangan apa ni, tu lauk ni ba pihcin mian ni, sek bangun tu apa siman dah, no, lalu alu kama di kana aku masih ni le, oh kama zayu, ahara zayu, kanjang pide yu, ahara jang pide yu, udu jang pide yu garo. Tu nak gua dah insin ni lah be, no. Sejak ayu tu curo, oh, cuma mau doa macam sejak dia gua ayu mabiu doa tu be. Tapi aku orang curo doa bilu biolu meyau, bapak orang curo. Ni rasa teman bapak wenzah mada, sejak ayu curo de. Cianya teman bapak ni lor, sejak ayu dek curo de lu biolu meyau aku, no. Jadi wibat na atau ni de sejak gua be, di kana gua mah yud kuku garo. Jadi saya tadi ni pun ni umma we, tu doh, mesti lor halu biwara. Saya kata dia ku ayuh mabiu doh, ayuh mabiu doh lekam, belum pun doh lezuloh, mesti doh dulu we pun doh. Kau mah ayuh mabiu lu meyar lor halu,
ตัวเองก็นี่เนาะสุอลุลงเตมุได้เวนาโหติงๆอย่างนี้สึกกะติเทเตมุตัวได้คําที่เวนาตองติโหลไม่ย่าหรอกไม่ย่าได้คําบาผิดมาซะสึกกูเปลี่ยนติโหล อะดิเสกก็เว้าเปลี่ยนติเนี่ยละคําละเว้ยอ่สมาတော့ဒီလောက်ထိအောင်တမာတိကောင်းလာပြီဆိုရင်စိတ်ကလည်းတော်တော်လေးငြင်းတက်တဲ့သဘောတော့ရှိနေပါပြီဒါပေမဲ့အဲ့ဒီငြင်းတက်ပါတယ်လို့ဆိုတဲ့စိတ်ကိုတော့မှတေချာတတိနဲ့ကပြီးတော့ကြီးနေတဲ့ခါမှာအဲ့ဒီစိတ်ထဲမှာတော့မှလှိုင်းလေးတွေထားတယ်လို့ပဲဟောစိတ်ကလေးကတစ်ချက်တစ်ချက်ငြင်းတယ်လို့မငြင်းတယ်လို့ဖြစ်တဲ့သဘောတွေဟာဖြစ်လာတယ်ရှိနေတယ
ตรงเมียนเนี่ยซุยนุยบุบาเลยเนาะตะเกษานะมาตะบรออู้มาซันซิเนี่ยปัดตะบรผิดปုံเนี่ยเปียวหยังปฐมซันสุเลยซันโหยะลุสิอะดิซันมาวิเตวิสาราปิติทุกข์เอกกตาสุบรองิงางาบาสิเนี่ยเนาะดิอายุงโหไม่เปี่ยวอ๋อสิทธิ์เนี่ยมันจะโหทักขันตะกะพอยูเนี่ยล่ะอายุงโหอเปี่ยวไม่คันจินะใส่บ่เปี่ยวตั้วมาสุโลทิ้งท่าได้ใส่မျိုးเนาะพี่รออายุงเนี่ยตะบอเล็กขณาโหโหสิทธิ์เนี่ยมาชี้เนี่ยอ๋อปอเนี่ยอ๋อจุซาเนี่ยล่ะมัน
tu ayo mesti benda ni ni boleh tak imbal ayo. Adalah ni, no, ada kalau wisara tu bawa sebaru, no, ayo tengsha orang boleh orang pobre juni lah. Pidi sudah tu bawa, di lalu ni anak aku masih teman tu bawa jalan ni, nanti ni, cina ni, cina ni, piao ni, sewan zan ni, no, pidi ya tu bawa dia, amia aje, no. Kira di lalu emudan yure, pada macam ni ayo, no. Di kanak aku macam ni dek, yaudah nanda tu bawa dia, dari apa macam ni dek ayo macam ni cang. Permaku ayam biru, tu mari ia ni dah dua. Sejumlah pulang jenis bom siu. Sejuk pulang zira pinya tu boleh ber. Permak aku sejuk mupulang zibu. Pinya kau sejuk pulang zira. Permak aku buku mahu nerawa mahu. Tawa dia tu tu boleh kena mian bersih dek. Kupi dek, cecah mian biad dek. Kalau di berani dek cima tu pemas suangan jenis dua dajin mesiu. Kalau tuna pada ber, cang cang tu boleh lah mesiu. Tercang Ajin jauh apa tidak buah kah? Pinya kah sih kudu ro pulang dari senyap sih. Ngah tu dua bayau jamima kau ne sure sure amiu amiu taman ceri ya sih kudu ro senyap sih. No, lo di pinya tu bori bahama sih tema bom lawe ne. Besok bandai dek ku kah nama pih ni dah. Kudi bro tersetia ni dah kah? Adi sih mah lawa lagi ni, doa lagi ni. Moha lagi ni, mana lagi ni, ini dah misalnya lagi ni, no, Odisha kau sahaja lagi ni deh. Time ini musuh deh, tiada mida sahaja boleh lagi ni deh. Tuh aku, saya nak khabar musuh deh, wisi kita sahaja lagi ni deh, no. Pini deh, ayunnya tu boh, mana yang ti ni deh, dah di tu boh si deh, dah tu bawa dia. Uma, macam biar jin sahaja, macam biar jin ni, tu uma mahu, no, tu, pemain caca, ti caca, ti deh, no, ti caca sahaja tu bantu mahu, no. Tama apa sih? Gaw nggak mara, leka mara. Gaw ni dua ni, lene dua ni. Tuh tiga ni kap tapi supan teh orang cile kama. Gaw nggak mara mu, leka mara mu. Mara tu boh mian apa sih? Gaw surat nama cie. Pangsu milu pih pola ada tu boh. Ro pangsu ada tu boh, sesat ada tu boh mana mian binya be. Ro Pinya tu boleh ikhink kuat tak bro? Permat tetep je deh. Ubu mama jin, biar jin, tumbuh bujin, ijin, tumbuh in tau kancin, tungjin, lusia jin. Surat tu boleh tetep ku, teku jin, teku jin, jin yang lusin. Permat pih nabi. Itu orang yau pelai lusin. Pinya tu boleh pih doa le. Teku jin tercari lusin. Permat pih nabi. Bukan tu doa. Tiga belas mahu busuran nyama sih nabi. Lo aku pih nabi, aku berbiar nabi. Ini orang gaya sini lah, mahu. Mian sini ni ayah lah mahu. Ali tu bawa ni nama sini le.
Shin nak kama di nyanyi tadi jauh tu sedema kiri dah masih kene deh. Kiri dah kene tu jauh sedema senyap jen pulang jen masih. Saya kah canda abro ni deh. Kalau adik canda ada boleh sih deh. Tinggi nak boleh sih deh. Kalau adik lo pilih nak kama. Kau wira sudah tu bom juga. Nenek lo syar ada boleh sih deh. Adik zaman kah atau ni lepas kau sulap eh. Zaman ingat pada di wira kau dicari deh kama. Wira kah dua. Tungtak deh tu boh. Nenek bahan ni, senhal itu boleh nenek bahan ni. Pada contoh mesti nyemu nak udah caci bro, mesti nyemu lu di ni lu sih. Eh apa yang doa? Yang doa pasai kat di nyala. Oh, itu lu ber, setiap macam ni deh. Mesti nyemu itu boleh mana mian aku, mian orang cina lu sih. Adi mesti nyemu itu boleh yang doa lah. Yang doa mesti nyemu itu pasai kat doa ni. Oh, alu doa ni, pasai kat alu alu mesti nyemu doa ni kamu mah. Bahu semua mana di dalam lupa tuan ini. Oh, adi semua ni dek. Saya kubat yang semua ni lah, no. Saya kubat semua dah macam dah macam. Adi semua, tinggal lek na, dekat li, shalom tu elok. Bahaya sih lah tu, nyindir ni lah bahaya sih. Nyindir ni lah jiudis aji ni, bapa masih lah jiudis ada lupa. Bapa masih lah jiudis dengan tinggi ni lupa. Jadi apa masih? Lau ni, lau dah omian lau. Bapa lau dah masih lor lekama. Dah nyindir ni, nyindir aji apa bapa masih lupa. Elok kah mabal eh, tu culu dia tiada deh, aku orang culu awi. Kalau temari jang culu tu ada bom yang sih deh, no. Tiada media jang culu tu ada bom sih deh. Patuti jang culu tu ada bom yang sih deh. Ube kah jang culu tu ada bom lagi sih deh. Culu tu ada tu lah. Tanya biar jalan, biar lah, no. Bahas culu tu ada tu lah di cacing nanti ni. Adlu, semua ini elok kah mab, yang dari dahji, ti ni dalam, madri bula sahabe, no. Di ni le segelih si di le si, di ni lalu di ni le ni lu ya. Bapa masih rau, di le lu ni lu ya. Cuma siapa cah ayam, bapa masih rau. Sekali belum awak nyinte ni le, bapa lu cah aje masih rau. Kalau, ini lu kamu masih, ini salah si lu melayu. Ini salah sudah, lu cah muda bodoh kuwe, pisim pisim tu bodoh kuwe. Kalau jinir le kamu, bapa le lu cah rau, bapa pisah dia dalam masih rau tu, pisah nabi. Nyinte bro ni dah kamari. Enaku di lu ya ni deh ni, enaku seti buwe. Nyinte ni le, ejan ni le, di ni le, susi harap bapa masih di luwe. Adi nyinte ni le, ejan ni le sura susi harap. Adi lu pihat dua bisu itu, demanu bat nama pihat ni, sejanu bat nama hodau. Alon alon tay mui le, demanu bat nama pihat ni, no. Uma bosen kono bapa bayi macin ni soin. Tadi sini deh, lu di ni deh. No, yang sini ni lu sini lah be. Sini sini ni di ni deh. Bagi tu ramah rumah sini ni deh. Si biar biar dua le sura le sini ni deh. No, dari u mibiro, cantam u siayi, macam ni babu sura le be. Yang nama sini ni deh. No, dia dia nanti dari u mibiro, cantam u siayu, macam ni babu sura. Dah duka u namu no, dah macam duka lah duka be. No, ayat boh di ni deh. Canda masih busur itu boh, elu ne, setiap malam elu kama, am tu cium biar ne sura sekarang macam tu, atau cium ne saya bersih ni le, am tu benda ni lu melayu, am tu benda ni mesu ni le le be, sekarang dua dua atau mian dah be, tu lo ni dah be, kiri dah lah, mana usia lu sih, sekarang di lo belu cina ba, mana am tu cium sura kiri dah, wala lu be, tu cah ayun tu kuku ha. Caya untuk sahun aku, kalah ya lupa. Elo elo tu cha ayong a, kuseku caya untuk sahun aku, macam yang lucing, saya pinggul tu bawah tu ada tema manajin ya, so bantu dia di blog manajin ya, di luar ni ada, ada dah zoom be, tiga lo. Elo ni ya ni no, elo ni ada de si jenah de si pelain lah be, ni ada de si jenah de si gudi de, karena gua mah ini dulu, si tema ini dulu pelain lah be. Di ini lah, ti ini le. Dalam zaman upah nampin lah, no. Ijan ini le, sudah ti ini le. Ti ini le, tu boleh dicacing lah. Lama macam lu cakap dulu sega. Bayi ayung gua mama tuau, maya muka tuau, boji lama. Tercep bayar bro, cacing. Nego ni abian yau ni le. Tu bahagum mama senar jemu. Bayi ayung gua mama tuar tuar dah di, mayu jemu. Adik saya masih gak kau lulus, lulus hari tu bawa pihon ni. Biar aku mama sebelum,
Jadi di bro nyimte ni dah gube, di dalamnya ni ada gube, ni tadi. Elu kama, kuna biar dulu no, saya kuda cahaya yang gue, luai cina doma, tu cahaya gue ya le, cahaya ni gue ni abian abian yau ni tadi no, lo dia atuh boleh ama, cang cah muda doma, tapi saya siam lu, lo elu kama si dia mampu pilih lo, dia wongah atuh ni dah mahal bu, no, dia atuh ni le sure. สิกาตุหาตุผิดเนี่ยล่ะเว้ยเนาะแล้วอัธุกาสะมาเตียอัธุกาสะมาดิเตียอัธุได้โยคีอ่ะงาเตียอัธุนี่แหละงาจู้ซานี่แหละงาตมาลีก้าวนี่แหละงาญาณนี่ก้าวนี่แหละเนาะงาญาณนี่เด็ดนี่แหละแล้วตรุตรุ่ยดัดเนาะแต่แม้อกุโลสิ่งกูยောက်ลาไปสุ่ยไอ้งาลงมาไม่ရှိတော့อูเนาะงาอัธุนี่แหละสุดาไม่ရှိတော့อูไม่ရှိတော့เป็นเนี่ยตีนี่แหละสึกลีเนี่ยตุหาตุสึกกาสึกกาผิดตัวนี่แหละไอ้สึกกูเปลี่ยนจีนเลยเว้ย กิโลยาเลยหนูตัวดูแบบดีนี่เลยที่บุยอะบ้ามาจ้องจ้าเสพมันรู้หรอไอ้ลูกขามาจ้องจ้ามาเสพด้วยจ้องเลยแบบที่ขาดเลยพิจารณาก็บ้ามาทุบไปนี่เลยแบบตัวดูพี่นี่ออกมาเว้ยสุดก็นั่นเลยเชื่อใจเนี่ยโอ้ตมารีกูติดซูซายมาเล่าไปเนี่ยนั่นเลยเชื่อใจเนี่ยเชื่อไรเลยแบบสิ่งก็ติดตาเลยนี่อะไรฉันตาเนี่ยแบบนี้นี่เลยเชื่อท่าเลยแบบตมารีเบี้ยมันตัว แต่แม้ไอ้ดังเสียเสียเสียไปโดนชอตัวเองเนาะไอ้เบี้ยวสุดเบี้ยวตัวเองท่านยังจีไอ้เบี้ยวนี่นะเว้ยล่ะตีดูโลโลมาตีดูโลโลพี่นี่เลยโลโลมาตีดูแล้วมั่วบุตีชาตีดูแล้วมั่วบุอะไรตีดูโลโลมาตีดูโลจ้าลีเรามาหนีบล้อแต่ช่วยอะไรกูเว้ยช่วยหนีบีโลเทนี่เลยอ๋อไอ้โลเล็บเช็ดได้ไอ้โลไอ้โลเทนุสิงไอ้โลช่วยหนีบีโลเทนี่เลยสิเนี่ยหนีบีอันบีโล อายุเทียนชาลาได้กี่มาพี่ปอนี่ได้เสียชีวิตในวันที่จะเปลี่ยนตรงตาจีบุลูเลยเบลูเสียพิลาดเลยโอ้โหแล้วที่ใครรู้เลยเจ้ามาเป็นสาบีริมาเลยพับหูมาบ้านอ๋อแม่ยังปอนยังยาลูเอลูพิสุบังยูดิอันนันเดียริวชิมาลูไม่ยาโรเบเน่ช่วงยิ่งยิ่งสุดเลยในบันทบวัวอายุพิมีเดือดว่าเปลี่ยนไปแล้วที่ลูพิสุบังอายุพิมีเดือดกี่มาพิจัดเดือดเสียชีวิตสิการกูได้ไม่จีริยันเลยชิมาหมู่อันกูได้ไม่ แต่มาดีอะไรไม่เบียบบุพิสุบันเตียนนี่เลยแต่คู่เบสิเลยคู่น่ารู้ตีมวยเดียร์ลีรู้เปลี่ยนชื่อรู้ไม่ยากเลยเนี่ยนั่นนี่ลีเจียร์เราเปลี่ยนชื่อเลยถ้าเป็นทุจริตเราเนาะเสียที่มาคือดาบุลามุมิชิวกามุกอายุแบบกูเสียไม่ยาวบุปูจีดอมาเมเนวุงเสียกันเลยมาชิมามุจิมาแบบเปลี่ยนนี่ไหมเอ้ยเบียร์ลูกพี่ตัวลูกชิงเนาะตัวเปลี่ยนบ่รอตีดูลูกพี่อะไรกันมาวูดูว่าดาบเป็นชิ้นดีเลย เยอะแยะนั่นเดียร์พี่เช่นพี่เช่นคนที่นี่ใช่ใช่พี่ยังไม่มีมั้งแล้วอาจารย์มีมีอาจารย์อะไรหรือพี่สุบังพี่เอาตัวพี่ตัวอะไรสบายหรอเนาะพี่สุบังเยอะแยะนั่นเดียร์ขนาดพี่เอาตัวสิ่งที่มันมาบ่อรู้อารมณ์พี่รู้ไม่ยากหรอกนะมีวะสิ่งที่บาร์เลยเนี่ยแต่ชาติมีเสียบาร์สิ่งที่รู้ไหมคนนั้นเยอะแยะ เชื่อมันเสร็จแล้วเสร็จแล้วที่ไปดูกันเลยครับอืมที่เราทำยังไงมาเนี่ยเชื่อมันเสร็จที่เราจัดได้ครับอ๋อเข้ามาเลยคุณนั่นเป็นเรื่องของเราเนาะที่เราอุดยอดที่เราทำเนี่ยเราไม่ต้องมองอะไรเลยตลอดยี่สิบวันที่เราเนี่ยตัวเสียอาทิตย์ ช่วงนี้เสร็จแล้วเนี่ยจะมีนะเที่ยวนี้จะสนใจสร้างเรื่องว่าคุณเด็กคนนี้เราปีนี้เสร็จจะเราจะต่อรองกูปีนี้เราเราต้องดูสวยถ่ายปีนี้ที่เราตีเราไปเราคุยงานเดียวเราสิเช้าเราคุยกูปีนี้ช่างเนี่ยสาวไม่ออกมาเลย ออกเลยลูกหลานชอบเด็กเด็กอะไรอยู่อะไรอยู่ปีอ่ะเออที่เราเนี่ยนี่เป็นที่อาต้องมาที่เชียร์เราเองที่อาโอ้ยคุยน่าไปเลยอืมนี่ครับที่เราอาบมาแล้วที่อาแต่ที่เนี่ยเอ้าเอ้ามันได้ยี่จีเลยดาวสู้ๆเนี่ยเนี่ยนั่นเราหนีมาโอ้แต่ที่เจนเจ็บสิแต่ที่เรื่องมันพิบุ Bukan saya juga, labro biasa le, sejauh jari, ni lo.
ตระดาเนี่ยเตียะเยตมะดีจ่องตรีจ่องเลยเว้กิริตาฉุชีบิเนาะกิริตาฉุอ่ะลงมาไม่ผิดหรอกเกณฑ์ตัวไปสุบาแล้วเออคณะก็ที่ตระดาเตียะเนี่ยไอ้เฉิงจ่องเลยเว้กิริตางုတ်ตัวน่ะชื่อเนาะกิริตาฉุอ่ะลงมาไม่ผิดหรอกเกณฑ์ตัวไปสุบาแล้วเออคณะก็ที่ตระดาเตียะเนี่ยไอ้เฉิงจ่องเลยเว้กิริตางုတ်ตัวน่ะชื่อเนาะเอ็นตีละเยไอ้เฉิงจ่องงုတ်เนี่ยล่ะชื่อเลยตีละสอดทีเลยตระดาเตียะบ่ล่ะคณะก็ที่ตระดาเตีย
โลกะดาไอ้ไข่เนี่ยตุ้ยได้คําบ่ลาแม่กิเลสตากูสิไปมาเว้ยโยโยตถาติจินเลยส่วนไอ้เราสร้างจีบานอกทุกๆสร้างๆผิดตัดดาเลยดิရှိတယ်เนาะဒီခါကြီးတို့ဟိုစိတ်ညှို့တယ်ဆိုတာကြားဘူးမလားဟစ်နိုဒิซึมဆိုတာเนาะကြားဘူးเนาะဟိုဘုံဝင်လည်းဒီကိစ္စတော့စိတ်ဝင်စားပါတယ်စိတ်ညှို့တော့နံပါတ်တစ်ပါးငယ်လေးတွေကစပါးတွေပါးရှိအောင်တော့ဖတ်ကြည့်တယ် กูได้แล้วเว้ยเนเน่ปะปะสร้างจีบูบาเลยตุนยาก็เลยเนเน่สร้างจีบูเลยกูโกกูก็เลยเว้ยเนเน่สร้างจีบูเลยเนาะมันเนาะดีกิสสะบ่มาตึกมาทุซ้ําสิ้นอยู่เลยสรุปว่าตะคู่เว้ยกลิ่นสันนี่มาดอมมาหญ่นเนี่ยตัดดิရှိတယ်เนาะเอ้อายุซออุมาตะคู่สรุปว่าတော့กลิ่นกูตึกฉินได้คํามามีบ่าดิบ่าเลุดะเลยหล่อไปเลยเนาะกลิ่นอ่ะดิหล่อไปดาเลยก็อายุไส้ลาไปเนาะ ပြီးရင်ပို့ပြီးမှကြော်လေးပို့ပြီးမှတင်မလေးပေါင်လေးပို့ပြီးမှခလေးရဒီပို့ပေးတာလေးအာရုံစိုက်လာပြီနော်ပြီးတော့တချို့အမေတွေဆိုသချင်းဆိုပြီးမှခလေးရဒီသချင်းတန်လေးအာရုံစိုက်ရင်စရင်စိတ်ကငြိမ်ပြီးတော့အိပ်ပြောသွားအဲ့ဒါစိတ်ညှို့လာရဲ့အခြေခံသဘောလေးပဲနော်အဲ့ချင်းနေပြီးအဲ့တော့လို့ပြောလိုက်ရင်ပို့တော့မှအိပ်သွားတယ်နော်စိတ်ကိုအဲ့ဒီဘက်ကိုညှစ်ပေးရနော်အဲ့တော့ကိုယ့်စိတ်ကိုရိုးရ
ตะคู่ตะเผ็ดเผ็ดกูหญึบไปเลยไอ้หญึบตะเผ็ดกูสึกก็ตั้วรุดาเว้ยเนาะเออเตียทุได้คํามาอารมณ์ตะคู่มาสึกกูกัดทาไล่ดอที่อารมณ์มันเนี่ยไอ้สึกหนีไปสวยเหมือนตะมาดิสวาเลยย่าลาไปเนาะสึกก็ญินเด็ดลาไปญินชั่นลาไปรีเซปติวิตี้สุดะที่สึกหลักขันในเนี่ยซ้อนอินตัดดิตุมาปูลาไปไอ้เฉยมากูกูเสียธรรมเนี่ยเปล่าท้าหลุผิดสิโดมุ่ยละเว้ยกูอเนียไม่สวย ปองตินเตียวก็เตียทุบอก็ไปผิดๆเปาะท้าหลุผิดสิกูหากูเว้ยผิดๆเหมี่ยวเล่นท้าหลุผิดสิบ่นี่เฉยมาเบลูรอผิดตั่วมาเว้ยลูกเอลูเหมี่ยวไหลไอ้ดิงตั่วผิดนี่แหละเนาะไอ้ห่ามิ้วเนี่ยอึมตะเมียบาเลยผิดตัดตะเมียบาเลยเนาะถ้าก็ตะมาดิอาชัยเนี่ยใส่ญึบปรอยู่ดาหมดลูกผิดละได้กิสสาผันติหมู่เว้ยตะบาวะตะๆผิดดิลูกเปาะลงไม่เอา ไอ้โลกมาคันนากูยิบยอกหนีไปโลดโลสึกกูญุอยู่แลคันนาเลยจังคันนากูยิบยอกตัวไป
Kalau bayar apa pun nyu jual ya le. Atu sah amu amu le, lulu ya le. Tapi cuni ama jam yang ada lulu le web cipta de. Tamari kau ni le cima, sini ayu nyu jual si. Tapi cuni sah itu dia. Dah le bay, anak neng ama tu luri usai nyu bilo, usai nyu thar dekai ma. Tu me ayam aku bahpian ni le, cisa suro. Tu ayam tu ame peri ni bung thay mulu bung kay mulu biar bung suru dia, tu biar biar le. Air itu matap lo. Cacing mana lagi dua abro, sengsara juga mana, kuna orang ada dia mahu ni leh. Di luar di mana emu cakap dah leh, no, tu emu bapian ni leh sura cisan sura tu jilu ya leh. Kalau dah o jilu sih, di biasa bangun ayam mabiu robe ni, bapa leh mabiu robe ni, no, nyentik ni leh segu, kainu ya leh. Tamari lo ya leh, no, pinjat ku ayam mabiu lo tu tamari ya leh. Ada cuma, ayat mari yang ada segu, tu kuku lakukan dulu ya. Ada mah, kau nak buat ayam biu milo lumi no, terlalu, oh, tu kau mahu bau, no, elu kau mah, mak kau nak ayam biu milo leh, elu mak kau nak apa sih? Ada soal kau ngan tu kau yang ni. Tu cuma mari ni nak kau nak kau mah, segu majimbo, sini mansa bro, majibo. Bapa pilih melu, mami oleh bu, tu ye jibe. Elu dia atau dia lu di dalam mami ama, temari senyap, senyap julu pola rari si de, mansa julu pola rari si de. Biar dia oga dulu pilih mami onji mami onji lu biola, ay dah mami domi nabe. Ibu domi awal, no. Elau niat si lu biolu miahu. Tuh bapa pilih, ye si jang kiri daro sebi bare. Ini kenal ni bahasa ya bare, babi orang nasi di rumah.